လူများစုစိတ်ဝင်စားကြတဲ့ black hole အဲ့ထဲမှာဘာတွေရှိနေရလဲ black hole တွေကိုကျွန်တော်တို့ဝင်သွားတယ်ဆိုရင်ဘယ်လိုတွေဖြစ်သွားမှာလဲအဲ့ဒါကို NASA ကဒီနေ့ဗီဒီယိုတစ်ခုထုတ်ပြီးရှင်းပြရတာလေဗျာဆိုတော့ဒီဗီဒီယိုကြည့်ကြည့်ပါအရင်ဆုံးအော်ဗီဒီယိုကြည့်ကြည့်ပါဦးထင်ပါတယ်ဆိုတော့ဒီဗီဒီယိုထဲမှာဒါ NASA ကတော့ပတ်စံနေအများကြီးကုန်ကြခံပြီးဒီဆီလီမူလေးရှင်းကိုသူတို့ထုတ်ထားတယ်ဆိုတော့ black hole ဆိုတာဒီပုံစံပဲ black hole တွေကိုကျွန်တော်တို့သွားကြည့်မယ်သွားလေ့လာမယ်ဆိုရင် black hole ဆိုတာဒီပုံစံပဲဆိုတာကိုပြတာတယ်ဒီပုံစံသူတို့ထပ်ပြီးလေ့လာဖို့အတွက်သူတို့ project တွေအများကြီးဖန်တီးနေတယ်အခုထပ်ပြီးသူတို့ project တစ်ခုထုတ်ထားတယ်အဲ့ဒါဘာလဲလို့မေးလို့ဆိုရင် NGRST Nancy Grace Roman Space Telescope လို့ခေါ်ရယ်ဗျာဆိုတော့ဒီဟာကိုသူတို့အဲ့ project ကိုစပြီးတော့ဒီ black hole အကြောင်းကိုပဲတည်တံ့လေ့လာဖို့အတွက်ဒီ project ကိုသူတို့ထုတ်ထားတာဆိုတော့ black hole ဆိုတာကျွန်တော်တို့ဒါ universe ထဲမှာရှိတာ universe ရဲ့အထက်မှာဒါမှ black hole ထဲမှာကျွန်တော်တို့ universe ကြီးရှိနေတာဆိုတော့ဒီကျွန်တော်တို့ universe ကြီးအပြင်ကိုထွက်သွားပြီဆိုတော့ black hole ကြီးရှိနေမှာဗျာဆိုတော့အဲ black hole ထဲမှာဘယ်လိုတွေဖြစ်နေမှာလဲတခြား universe တွေရှိနေမှာလားဒါမှမဟုတ်နောက်ဂျိုးတွေရှိနေမှာလားတခြားကျွန်တော်တို့ထက်ကောင်းတဲ့ planet တွေရှိနေမှာလားဆိုတော့အဲ့ဒါတွေကအဓိကတကယ်မေးခွန်းပဲဒါလူတိုင်းသိချင်နေတဲ့မေးခွန်းပဲဗျာနောက်တစ်ခုကပြီးတော့ NASA ဗျာ NASA ဆိုတာအခုဒီလို project မျိုးဘယ်နိုင်ငံကမှကျွန်တော်တို့လက်လွဲယူပြီးလုပ်လို့မရဘူးဆိုတော့ကုန်ကြစီအရန်ကြီးတယ်ကျွန်တော်ပြောရမယ်ဆိုရင်ကျွန်တော်တို့ကဘာအပြင်ထွက်ဖို့တောင်မှအခုမှအိန္ဒိယနိုင်ငံဖြစ်သွားတာဆိုတော့ကမ္ဘာအပြင်ထွက်ဖို့တောင်မှတခြား NASA တွေပါတွေကအများကြီး try ခဲ့ပေါ့ဗျာဒါပေမဲ့အိန္ဒိယကအခုနောက်ပိုင်းမှာ project တခု Chandrayaan ဆိုတဲ့ project ကြောင့်ကမ္ဘာအပြင်တိုင်းငံနဲ့လုပ်တဲ့ project ဆိုရင်အဲ့လိုမျိုးပဲကမ္ဘာပြင်ထွက်ဖို့ကအရန်ကိုကြာလွန်နေဗျာဒါပေမဲ့အဲ့လိုအရန်ကိုကြာလွန်တဲ့ဟာကိုမှဒီနိုင်ငံတစ်ခုကလုပ်တဲ့ project ကကျွန်တော် universe ရဲ့အပြင်ထွက်ပြီး black hole ကြောင့်သွက်လေ့လာဖို့ဆိုတော့လုံးဝမလွယ်ဘူးလုံးဝမဖြစ်နိုင်ဘူး။ဒါပေမဲ့အဲ့ဒါလုပ်ဖို့အတွက် NASA ကကမ္ဘာနိုင်ငံတည်းတည်းရဖွဲ့တာလည်း NASA ပဲဖြစ်နိုင်တယ်။ NASA အဲ့လိုထပ်ပြီးရှာဖွေတဲ့အချိန်မှာ blue project တွေဆက်တွေ့လာအောင်ပါလဲ။ blue project တွေသူတို့ထပ်လုပ်လာအောင်ပါလဲပြီးတော့ blue planet မျိုးတွေဆက်တွေ့လာအောင်ပါလဲဆိုတော့ကျွန်တော်တို့ဒါရင်ခုန်စရာပဲစောင့်ကြည့်နေရမှာပဲဗျာ။ဘာဖြစ်လို့လဲဆိုတော့ NASA တစ်ခုခုလုပ်တယ်ဆိုရင်သူကပါလဲဆိုတော့တော်တော်မလုပ်တဲ့ပုံစံမျိုးလုပ်တယ်။ပြီးတော့တည်င်းတွေထုတ်ပေါ်လိုက်တဲ့အခါကျရင်လည်းတချို့တည်င်းတွေတော့သူတို့ရှူရတဲ့တည်င်းလည်းရှိရှိမှာပါဆိုတော့ဂျူသားတွေအကြောင်းတွေသူတို့သိတာတွေမပြောတာလည်းဖြစ်ရင်ဖြစ်မှာပါဒါပေမဲ့ကျွန်တော်ပြောရမယ်ဆိုရင်ဗျာဒီအကြောင်းတွေကိုသွားလေ့လာကြည့်ရင် NASA ဆိုတာဗျာအတိအကနဲတဲ့အကြီးမဟုတ် NASA ဆိုတဲ့ mission ကြီးကနဲတဲ့အကြီးမဟုတ်ဆိုတော့အဲ NASA ဆိုတဲ့ဟာမှာအခု black hole ဆိုတာဗျာနဲတဲ့အဝေးမဟုတ်ကျွန်တော်ပြောရမယ်ဆိုရင် black hole ဆိုတဲ့ကြီးကျွန်တော်တို့ကမ္ဘာမြေကြီးကမ္ဘာမြေကြီးအပြင်ထွက်သွားပြီဆိုရင်ဗျာဂျူတွေရှိတယ်အဲဂျူတွေရဲ့အပြင်ထပ်ထွက်သွားမယ်ဆိုရင်ကျွန်တော်တို့ဒါဥက္ကာခဲတွေပါညာရှိမှာအဲဥက္ကာခဲတွေအပြင်ထွက်သွား universe အဲ universe ဘယ် universe ရဲ့အပြင်ထွက်သွားမှာ universe ပေါ့များစွာကိုကြော်ပြီးတော့မှပဲ black hole ဆိုတာဖြစ်လာတာအဲ့အထိ black hole အထိတော့သူကလေးလာဖို့သွားလိုက်ပြီဆိုတော့ NASA ရဲ့ project ကိုကိုယ်တို့ခံမှန်းကြည့်ပါဘာဖြစ်လို့လဲဆိုမေးလို့ဆိုကျွန်တော်တို့ကကမ္ဘာအပြင်ထွက်တာနဲ့မှာ gravity မရှိတော့ gravity မရှိတော့ oxygen မရှိတော့လူနေဖို့လုံးဝခက်ခဲသွားတယ်ဒါပေမဲ့သူတို့ mission တွေလွတ်လွတ်ပြီးတော့သူတို့လူတွေမလွတ်ပဲနဲ့စက်ရုပ်တွေလွတ်စက်ပစ္စည်းတွေလွတ်အကောင်တွေလွတ်လွတ်ပြီးတော့သူတို့ဆိုင်းနဲ့နောက်ပိုင်းလူတွေလွတ်နိုင်တဲ့အခြေအနေတောင်ဖြစ်သွားပြီဆိုတော့ NASA ရဲ့ project ကအဲ့လောက်ထိတော့မြင်မာလာပြီနောက်ပိုင်းဘလူတွေတော့ထွက်ပြစ်လာအောင်ပါလေအခုသူတို့ပြားကိုပြောမယ်ဆိုရင်နောက် project တခုထပ်လုပ်နေတယ်ကိုအဲ့ project မှာနောက်ကျွန်တော်တို့ထပ်ကောင်းတဲ့ဂျိုးတခုသူတို့တွေ့ပြီးတော့လူတွေတော့မနေလို့မကြောက်လို့ဘယ်လိုပြောလို့ရမလဲဆိုတော့ NASA အဲ့လိုပဲ plan ဆွဲတာကျွန်တော်ကမ္ဘာမြေကြီးမှာလူရဲ့ထွက်ထွက်မှုကအရင်မြင်မာလာပြီဆိုတော့တခြားဂျိုးမှာတော့နေလို့ရလာဆိုပြီးတော့ပဲ NASA အခု try နေတာကျွန်တော်ကြားဘူးတော့ Mars မှာကျွန်တော်တို့နေလို့ရတယ်ဆိုပြီးတော့ကျွန်တော်ကြားခဲ့ဘူးတယ် NASA ရဲ့ project တခုမှာကျွန်တော်ကဘာမြေကြီးကနေပြီးတော့ဆေးတွေပါတွေယူသွားပြီးတော့ mask မှာတောက်ပြီးတော့မနေမှရတယ်။ဒါပေမဲ့အတီးကတော့အပင်ပါပဲ။ကျွန်တော်တို့အပင်ဆိုင်လို့အဲ့ဒီနေရာမှာအပင်ပေါက်တယ်ဆိုရင်လူနေလို့ရတယ်။ပေါ့ဆိုအပင်ပေါက်တယ်ဆိုရင်အောက်ဆီဂျင်ဖြစ်လာပြီ။အောက်ဆီဂျင်ဖြစ်လာပြီဆိုအဲ့ဒီထိုးထဲမှာရှိတဲ့ကာဗွန်ဒိုင်အောက်ဆိုက်ကိုသူကဆုပ်ထုတ်ပြီးတော့သူအောက်ဆီဂျင်ကိုသူဖန်တီးပေးလိုက်မယ်။တခြားအပင်ထွက်လာပြီဆိုရင်တခြားဒီရေထွက်လာဖို့တွေမိုးတွေရွာလာဖို့တွေကဖြစ်လာနိုင်ပြီ။ဘာဖြစ်လို့လဲလို့မေးလို့ဆိုရင်ကျွန်တော်ဒါအောက်ဆီဂျင်နဲ့ကာဗွန်ဒိုင်အောက်ဆိုက်ကတွန်းတွဲနေတဲ့အချိန်မှာကျွန်တော်ကာဗွန်ဒိုင်အောက်ဆိုက်ကိုအပင်အဆုံမယ်။ကျွန်တော်ဒီ water cycle တွေနဲ့တိမ်နေဖြစ်ပေါ်လာမယ်။တိမ်နေရနေပြီးတော့တစ်ဆင့်ကျွန်တော်တို့မိုးတွေရွာလာမယ်ဆိုရင်ကျွန်တော်တို့အရန်ကိုလူတွေနေလို့အဆင်ပြေတဲ့ planet မျိုးရှိလာနိုင်တယ်လို့ပြောလို့ရပါဘူးဆိုတော့ Mars ကိုသူတို့နေလို့ရမရကိုသူတို့စုံစမ်းနေတော့မယ်ဗျာဆိုတော့ရသွားရင်လေသူတို့အများကြီးသွားလေ့လာလို့ရတယ်ဒါပေမဲ့ကျွန်တော်တို့သွားဖို့ကြတော့လွယ်မှာမဟုတ်သေးဘူး NASA မှာရှိတဲ့ mission ကလူတွေအကုန်လုံးပဲသွားဖို့လွယ်မှာကျွန်တော်တို့သွားဖို့ကြတော့တော်တော်ကြီးခက်ခဲနေလိုက်မယ်ဆိုတော့နောက် project မှာဘာတွေဖြစ်လာမလဲအခုလက်ရှိတော့သူတို့ black hole ရဲ့ simulation video ထုတ်လိုက်ပြီဗျာအဲ့ simulation video နဲ့နောက် project မှာဘာတွေထပ်ဖြစ်လာမလဲကျွန်တော်တို့တော်တော်ကြီးစိတ်ဝင်စားနေပြီဆိုတော့နောက်ဖြစ်လာမယ့်သတင်းတွေကိုကျွန်တော်ပြောပြပါအောင်မယ်ဆိုတော့ကျွန်တော်အခုတော့ဒီ video
video ကို9 minutes လောက်ဖြစ်နေပြီဆိုတော့ဒီ video ကျွန်တော်ဒီနေရာမှာနေနားလိုက်ပါမယ်ဆိုတော့ now video မှာကျတော့ဒီ NASA ရဲ့ update news တွေပါရှိလဲတော်များများလည်းကျွန်တော်လာမေးကြပါတယ် black hole အကြောင်းနေဆိုတော့ black hole အကြောင်းကျွန်တော်ပြောပြလိုက်ပါပြီဆိုတော့အရင်တော့လည်းကျွန်တော်ပြောပြခဲ့ဥပါသေးတဲ့အကြောင်း video တွေအများကြီးပါဆိုတော့နည်းပြောပြခဲ့ပါသေးတယ်ဆိုတော့အခုကျတော့ဒီနေ့ရကျွန်တော်အကုန်ပြောပြလိုက်ပါပြီဆိုတော့မိတ်ဆွေတွေလည်းသိကျင်တာရှိတယ်ဆိုရင်ကျွန်တော် comment မှာမိုင်းခဲ့ပေးပါဦး thank you ပါ